ပြည်ပကျူးကျော်စစ်အတွက်ပြင်ဆင်ပြီးစစ်ကောင်စီကဝေယူထားတဲ့လေယာဉ်ပစ်လက်နက်စခန်းတည်နေရာတချို့ကိုစီဒီအန်တပ်အရာရှိတအူးကထုတ်ဖော်ပြောကြားလိုက်ပါတယ်။ရုရှားယူကရိန်းဘီလာရုစ်နဲ့တရုတ်နိုင်ငံတွေကနေဝေယူခဲ့တဲ့အဲ့ဒီလက်နက်တွေကိုတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့နှီးတဲ့လေကြောင်းရန်ကာကွယ်စခန်းတချို့မှာလည်းတပ်ဆင်ထားတယ်လို့အဲ့ဒီအရာရှိကပြောပါတယ်။ဒီအခြေအ
ကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါရခင်ဗျာ။ဘိုလေးမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါဗျာ။ဟုတ်ကဲ့ပထမဆုံးဘိုလေးအကြောင်းမေးဆက်ပေးပါအောင်ခင်ဗျာ။ဘယ်တက်ကနေထွက်လာတဲ့စသဖြင့်ပေါ့လေ။ကျွန်တော်ကတော့ဒီကြောင်းရံကာကွယ်တပ်မှ14နှစ်ကျော်ပေါ့တာဝန်ထမ်းဆောင်ခဲ့ပါတယ်။ကျွန်တော်ကတော့အင်ဂျင်နီယာအကြောင်းစင်းတယောက်ဖြစ်ပါတယ်ခင်ဗျာ။ကျွန်တော်စီရင်ဝင်တဲ့ရဆွေးရတော့3လပိုင်း2ရက်နေ2021ခုနှစ်ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဒါဆိုနောက်ဆုံးတာဝန်ထမ်းဆောင်ခဲ့တာရောရန်ကုန်ကဒီလေကြောင်းရံကာကွယ်တပ်မှာပဲလားခင်ဗျ။ဟုတ်ပါတယ်ခင်ဗျာကျွန်တော်နောက်ဆုံးတာဝန်ထမ်းဆောင်ခဲ့တဲ့တပ်ကတော့ရန်ကုန်မှာဖြစ်ပါတယ်ခင်ဗျာ။ဟုတ်လုတ်သက်ဆက်လေးနှစ်အတွင်းမှာရောတပ်မှာဗတာဝန်တွေအဓိကထမ်းဆောင်ခဲ့ရလဲခင်ဗျ။ကျွန်တော်ဦးရဲ့တပ်မှာတာဝန်ထမ်းဆောင်ခဲ့စဉ်တော့ဒီလေကြောင်းရံကာကွယ်ပတ်သက်တဲ့အရာစနစ်တွေပေါ့နော်ဒီလေရင်ပြစ်လက်နက်တော်တော်များများကိုကျွန်တော်တို့တာဝန်ယူလုပ်ကင်ခဲ့ရတယ်ပါခင်ဗျဟုတ်ကဲ့လေရင်ပြည့်လက်နဲ့ဆိုတော့ဒီဘိုလေးတို့နီးပညာအခေါ်အဝေါ်ရှိမယ်ပြီးလို့ရှင်ဒီเนาะကျွန်တော်တို့တာမန်ပြည်သူတွေနားလည်နိုင်မယ်အခေါ်အဝေါ်မျိုးရှိမယ်ဆိုတော့အမျိုးအစားတွေခွဲလိုက်မယ်ဆိုလို့ရှိရင်လက်ရှိစစ်ကောင်စီတပ်မှာဒီလေရင်ပြည့်လက်နဲ့ဒီဘယ်နှမျိုးလောက်ပိုင်ဆိုင်ထားလဲခင်ဗျပြီးတော့သူတို့ကအဲ့ဒီလက်နဲ့တွေကိုရောဟိုဘာအတွက်ပြင်ဆင်ထားတာမျိုးလဲအဲကျွန်တော်တော့လမ်းလမ်းပြီးတော့စာပြောရမယ်ဆိုရင်ဒီမဇိုင်းနဲ့စာပြောရမှာဆိုရင်တော့ SS16 အခုနောက်တော့ရှိမယ်ပြီးရင်ဟော KS1B ရှိမှာเนาะခုနောက်ဆုံးဝယ်ထားတာက KS1B ပေါ့ဟို2019-20လောက်ကောင်ဝယ်ထားတယ် KS1B ဒီလင်ပြစ်မဆိုင်ရှိမယ်ပြီးတော့ Boka Type 75ရှိမယ်ပြီးတော့ Pachura ရှိမယ်အဲပြီး Tanguska ရှိမယ်ထပ်ပြီးတော့အများကြီးတော့ရှိသေးရပါတော့ Radar နဲ့ပတ်သက်လာရင်တော့ဟို TWS 312တို့ Smart Gun တို့ဒီလင်ပြစ်အများကြီးရှိရပါနာမည်ကြီးပြောရမယ်ဆိုတော့တကယ်တကယ်အရေးကြီးတဲ့သူတို့သုံးဒီလိုအရေးကြီးတဲ့လက်နက်ထဲကတော့ဒီမှာက KS1B ရှိမယ်ဒီ SS system ဖုံးလန်းတော့တော့အသုံးပြုတာများတယ်ပေါ့နော်အဓိကကတော့သူကပြပြချူချော်စစ်တွေရည်ရွယ်ပြီးတော့ဒီတက်ဆင်ထားတာပေါ့ဆိုတော့အဲ့ဒီလေရင်ပြည့်လက်နက်တွေကိုသူတို့ကအဓိကအဖြစ်ဘယ်နိုင်ငံကနေပြီးတော့မှဝယ်ယူခဲ့တာလဲခင်ဗျလေရင်ပြည့်တွေကဟိုတော့တရုတ်ကဝယ်ထားရရှိမယ်ရုရှားဝယ်ထားရရှိမယ်စတဲ့လက်နက်လေရင်ပြည့်လက်နက်တွေပေါ့နော်ရင်းနှုံးကဝယ်ယူခဲ့တာတော့ဒီရုရှားပေါ့နော်ရုရှားကနေသူဒီပစ္စည်းတွေတော်တော်များများကိုဝယ်ခဲ့တယ်ပေါ့နော်ရုရှားတို့ယူကရိန်းတို့အဲ့ကနေစတဲ့နိုင်ငံတွေကနေပစ္စည်းတွေဝယ်ခဲ့တယ်ခုနောက်ဆုံးတော့သူတို့တယုတ်ကြီးအာဂုံနဲ့တယုတ်ကြီးဆီယံနေပစ္စည်းတွေဝယ်ယူထားတော့ရှိပါတယ်ဟုတ်ဟုတ်ကဲ့အဲ့ဒီလေရင်ပြည့်လက်နက်တွေကိုကြားတော့ဘယ်နေရာတွေမှာထားလဲဒီကရေးကြီးတဲ့နေရာကြပဲရန်ကုန်ရှိမယ်နေပြည်တော်ရှိမယ်ဒီပဒန်းရှိမယ်ပြီးရင်မွန်ပြည်နယ်ရှိမယ်ပေါ့နော်မွန်ပြည်နယ်ကဒီကလမတောင်လို့ခေါ်တဲ့ဒီဝေဒါစနစ်တွေပေါ့နော်အဲအဲ့အားရှိမှာပေါ့အဲ့ဗီဒါစကန်နေရာတချို့စကန်နေရာလည်းဒီတိုင်းရင်းသား EU ဝင်တဲ့နှီးစက်ဆုံးနေရာတွေမှာရှိတယ်အဲ့လိုနေရာမျိုးတွေဝင်တိုက်လိုက်တယ်ဆိုရင်လည်းဒေပြစ်လက်နက်တွေတော်တော်များများရနိုင်တယ်အဲအဓိကဒီခွေးစကန်ကိုတိုက်နေမှာလည်းမဟုတ်ဘူးနော်တချို့နေရာဒါကြံပေးကျင်တာကတော့နှီးစက်တဲ့ဒီကြောင်ရစကန်တွေကိုလည်းဝင်တိုက်ကြည့်ပါတိုက်တဲ့အချိန်ကျရင်ကျွန်တော်တို့ကအခုပြောနေ Dragonfly ဆိုတာကျွန်တော်နိုင်ငံထဲမှာရှိပြီးသားယာတယ်အဲ့ဒါလေးကျွန်တော်ကဘယ်သားလေးမှရှိတယ်ဆိုတာလေးကိုစုံစမ်းပြီးတော့ကျွန်တော်ကသိချာလေးလေးလာစုံစမ်းပြီးတော့ဝင်တက်လိုက်မယ်ဆိုကျွန်တော်ပြောနေ Dragon Plan ဝယ်စရာတော့မလို့ခုနိုင်ငံထဲမှာလွေရင်းသူရလို့ယူလို့ရမယ်နေရာတွေအများကြီးရှိတယ်။အဲ့ဒါလေးယူတော့တခြားလေးစုံစမ်းပြီးလေ့လာပြီးတော့တိုက်ခိုက်စေချင်တယ်ပေါ့နော်ကျွန်တော်အနေနဲ့ကတော့ဒါဆိုရင်အဲ့ဒီလေချောင်းရံကာကွယ်ရေးစခန်းနေတီနေရာတွေကိုလေဘိုလေးတိထားသလောက်ထပ်ပြီးတော့မှအသေးစိတ်ပြောပြနိုင်မလားခင်ဗျ။ပြောရမယ်ဆိုဒီအချင်းပြင်းနေမှာဆိုရင်မုံညင်းစခန်းရှိမယ်။ပြီးရင်ဒီဘက်အဲ့ဘက်မှာဆိုရင်ကျွန်တော်တို့ဒီ Brand စခန်းရှိမယ်။ပြီးရင်ဒီမုံပြင်းနယ်ရှိမယ်။မုံပြင်းနယ်ကလမမုံပြင်းနယ်ရှိမယ်။ဟိုနေရာအတိအကျပြောလိုက်ပြီဆိုရင်တော့စစ်ကောင်စီကသူတို့ဘက်ပြင်ဆင်ချင်တယ်ပြင်ဆင်မှုတွေလည်းဖြစ်လာနိုင်ရေပေါ့နော်ဒီတရားတခုကျွန်တော်ကြံပြုချင်တာကတော့ဒေတာခံ PDF တွေကသူတို့ပို့ပြီးတော့နည်းနည်းလေ့လာကြည့်လိုက်ပါကျွန်တော်နေရာအတိအကျကြီးပြောလိုက်ပြီဆိုရင်စစ်ကောင်စီတပို့ပြီးတော့ဘလို့ပြင်ဆင်မှာဘလို့ပြင်ဆင်မှာဆိုရင်တိုက်ရတာခတ်သွားလိမ့်မယ်ပေါ့နော်ဒီဒေတာခံ PDF တွေနဲ့ဒီဟွာတွေကလက်လက်ကင်ဖွဲ့တွေကတရားလေးလေ့လာပြီးတော့ဟိုစုံစမ်းပြီးတော့ဝင်တိုက်လိုက်မယ်လင်းငတ်ဖမ်းပြီးတော့ဝင်တိုက်မယ်ဆိုရင်တော့ပိုကောင်းပါလေဒါဘာလို့ကျွန်တော်အတိအကျပြောမယ်ဆိုရင်တို့တော့ပြင်ဆင်ရင်ရမ်းရသွားပြီးတော့ဟုတ်ကဲ့
Okay. So the ကြောင်းရောက်ပြောတဲ့သူကတိတ်မရှိသေးဘူးလေဆိုတော့ဟိုဒီစခန်းတွေကိုတိုက်နိုင်လို့ရှိလို့ရှိရင်သူတို့လက်နက်နဲ့သူတို့ရဲ့လေကြောင်းကိုပြန်တိုက်နိုင်မယ်အခြေအနေမျိုးလားခင်ဗျာ ဟုတ်တယ်ဗျာဟုတ်တယ်ဗျာဒါကျွန်တော်တို့စီမှာကျွန်တော်ပြည်သူတွေစပေါင်းပြီးဝယ်ထားတဲ့ဒီဘန်နာတွေနဲ့ပြည်သူဘန်နာတွေဝယ်ထားတဲ့ဒီ PC ရရှိပြီးသားလေကျွန်တော်တို့ဒီကောင်လေးစီကကျွန်တော်ပြန်ပြီးယူနိုင်ရင်ကျွန်တော်တို့ဒါပြန်ပြီးတော့တိုက်လို့ရပြီဒီလေရင်တွေကျွန်တော်ကြောက်စရာမလိုဒီကျွန်တော်မျောလင့်နေတဲ့ဒရာဂွန်ဖလိုက်ဒရာဂွန်ဖလိုက်ဒါဝယ်လို့ကဝယ်ဒီဒရာဂွန်
lu mi au zaba lu na ngaru tai yu me eh belu tai yu me le eh da ho chano wa pyan yue sin sa me eh we pi dai yu myo me le be ne chano wa ngaru tin ya ne ngaru belu tai nai yin di pisi ri ngaru ya me ya ya ngaru pyan cha lu ya ni eh da le ho chano wa pyan pi lo sin sa si chin la bo no okay အဲ့တော့ဒီလေကြောင်းရံကာကွယ်စခန်းတွေရဲ့လုံခြုံရေးအခြေအနေရောဘယ်လိုရှိလဲခင်ဗျာ။တော်တော်များများသူတို့ဘေးမှာတော့ချင်းတိုက်ရင်ပေါ်ပေါ်တက်ကွာချင်းချင်းရှိတဲ့စခန်းလေးတော့ကာဝပေးရရှိရမှာနော်။အဲလေကြောင်းရံတစခန်းနေရဆိုရင်တော့ဘယ်ဝင်တက်ကြည့်လိုက်ပါဒိန်းဆိုရယ်ကောင်နဲ့အပြောက်ပဲ။ဟိုပြေးမဲ့ကောင်ကြီးပဲ။ဘေးမှာတော့ချင်းချင်းစခန်းလေးတွေကာဝပေးထားရှိရပါဘောနော်။ဘာဖြစ်လို့ဆိုတော့လေကြောင်းရံတက်ကင်တက်မှာမဟုတ်တာ။လေယုံတက်ဆိုတော့သူတို့ကချင်းချင်းကာဝပေးရတာပေါ့။ဟုတ်ကဲ့ဒီလင်းပြစ်စစ်လက်နဲ့ပြစ်စည်းတွေနဲ့ပတ်သက်လို့ကကြတော့ဘိုးလေးနေနေကကြတော့ဘလူတွေเนาะဘာတွေကိုလေ့လာသင်ယူခဲ့ဘူးလဲစသဖြင့်ပေါ့เนาะအတွေ့အကြုံလေးနည်းနည်းပါပါပြောပြပေးနိုင်မလားအဲကျွန်တော်ကဒီဟွာပေါ့เนาะဒီအင်ဂျင်နီယာအကြောင်းသတ်တတာပေါ့เนาะအကြောင်းစစ်ပုဒ်ရှင်ဆောက်ချောက်တော့ကြတော့ဒီလေချောင်းရံတော့မပါဘူးပေါ့เนาะကိုကရှောက်တာလေရေရေရေဟွာဒုံးရံဆိုပြီးရှောက်လိုက်တာအဲရောက်သွားလေချောင်းရံပေါ့เนาะဒါလေချောင်းရံရောက်သွားအချိန်မှာလဲဟိုလေ့လာတာပေါ့เนาะကျွမ်းကျင်တဲ့ဘာသာရပ်တစ်ခုဖြစ်အောင်ဒီဘို့ဒီတက်တက်လုံးဒီတက်တော်တွေမှာတော့ထားဆောင်မယ်ဆိုပြီးရွေးချက်ထားခဲ့တာဟုတ်ခံရရှိနေဝင်ခဲ့တာဖြစ်တဲ့အတွက်ကြောင့်လေ့လာတာပေါ့နော်ဒီတက်တွေမှာရှိတဲ့ကြောက်တဲ့တက်တိုင်းမှာရှိတဲ့ပါပစ္စည်းတွေရှိလဲဘာတွေဖြစ်လဲသင်တန်းတွေအစဉ်စဉ်တက်ပေါ့နော်လေ့လာတာပေါ့ဒီနိုင်ငံဆိုလဲသွားခဲ့တယ်ဒီလက်လက်စနစ်တွေနဲ့ပတ်သက်တဲ့အရာတွေကိုလေ့လာတယ်ပြီးရင်ကိုကလည်းပြန်ပြီးတော့သင်တန်းတွေပို့ချတယ်ပေါ့နော်ဒီနေ့ပြီးတော့မှကိုကနီးပြတယောက်ဖြစ်နေဒီသင်တန်းပြန်ပြီးတော့ပို့ချတယ်လေ့လာမှုပေါ့ရှိတဲ့ပစ္စည်းကိုကိုကကိုဒီမှာရှိနေတဲ့နေရာမှာဒီပစ္စည်းကိုကိုလည်းသိရမယ်ဆိုတဲ့အတွင်းနဲ့လိမ့်လာတာပေါ့ဗျာတင်တန်းတွေဘာတွေကြတော့ဘူလီပင်နိုင်ငံတွေမှာဘယ်လောက်ကြာကြာအထိသွားတက်ခဲ့ဘူးလဲခင်ဗျအဲကျွန်တော်တရုတ်မှာတက်ဖူးတယ်ကျွန်တော်ပြီးတော့ဘီလာရုမှာတက်ဖူးတယ်ဗျာတက်မြတ်ဆို3လဝန်းကျင်နေယူကြည့်ပါဗျာဟုတ်ဘူလီနောက်တစ်ခုမေးချင်တာတော့လေဒီမြန်မာနိုင်ငံရဲ့ရေဒါစနစ်တွေကဘယ်လောက်ထိအားကောင်းလဲပေါ့နော်ဥပမာအဖြစ်ဆိုကျွန်တော်တို့ကြာဘူးတာဒီသမရအိုဘားမားလာတော့ဆိုလို့ရှိရင်မြန်မာပိုင်နဲ့ထဲကိုရောက်လာတာတော့မှမသိလိုက်တဲ့အခြေအနေမျိုးဆိုပြီးတော့မှကြားဘူးလို့ပါခင်ဗျအဲ F1 ဟိုဘားမားဒီမြန်မာနိုင်ငံလာတော့ကျွန်တော်နိုင်ငံကနေရေဒါဟိုဘားပေါ့နော်ဒီလေယာဉ်ရေဒါစနစ်ကို Wi-Fi လာပေါ့နော်ဒီလေယာဉ်လာပြီးတော့ဒီအဲ့မှာ main ညွှန်ကြားချက်တွေကနေဒီလေယာဉ်ရေဒါရအောင်ဖမ်းမှာပေါ့နော်တိုင်းနိုင်ငံလုံးကရေဒါတွေကဖမ်းကြတာပေါ့ဖမ်းကြတဲ့အချိန်ကျဒါပေမဲ့ very ဒီလေရင်ကြီးတာရန်ကုန်ဆင်းလာတယ်။ဝီရာပေါ်မှာအိုဘားမားလေရင်မတွေ့လိုက်ဘူး။အဲအဲ့လိုထီကိုစနစ်ကကောင်းတာ။အိုဘားမားမြန်မာပြည်ပိုင်နယ်ထဲကနေဝင်လာပြီဆိုတော့ဖမ်းလိုက်တဲ့ဝီရာတွေ။ရန်ကုန်လေစေးကြီးတာအိုဘားမားလေရင်ဆင်းလာတယ်။ဝီရာပေါ်မှာအိုဘားမားလေရင်မတွေ့လိုက်ဘူး။ဟာဟာဟာတလို့ပါပဲဟုတ်။ Police CDN လုတ်ခဲ့တဲ့ရက်ပိုင်းလပိုင်းတော့ရှေ့မှာပြောသွားပြီးပြီပေါ့လေ။ဆိုတော့အခုလည်းတိုက်ခိုက်ရေးမှပြန်ပါနေတယ်ဆိုပြီးတော့မှကျွန်တော်တို့အကြံမြင်သိရတယ်ခင်ဗျာ။ဆိုတော့ CDN လုတ်ပြီးတော့ဒီကာလအတွင်းမှာတော်လိုင်းအတွက်ဘလို့တွေပါဝင်နေတယ်ဆိုတော့အနစ်ချုပ်ပြီးတော့နည်းနည်းပြောပြပေးပါလားခင်ဗျ။ကျွန်တော် CDN ဝင်ပြီးတော့ browse ဆက်လုပ်ဖြစ်တာတော့ကျွန်တော် latest scan တစ်ခုကိုကျွန်တော်ဆက်ပေါင်းပြီးတော့တိုက်ခဲ့ဘူးလေပေါ့နော်တိုက်ခဲ့တယ်တိုက်ခဲ့ပြီးတော့ကျွန်တော်လျှောက်နိုင်မီပေါ့နော် PDF တွေအားကောင်းတဲ့နေရာတစ်ခုကိုကျွန်တော်ရောက်လာတယ်အဲ့ချိန်မှာတတိတဆိုင်ရာနေပြီးက PDF eco တွေကိုဒီကျွန်တော်တိတလောက်တက်လောက်လေးနဲ့တနန်းနေပူချတယ်ဒီမျှဝေပေးတယ်ပြီးရင်တူတူပူအောင်လှုပ်ဆောင်တဲ့ຢာတွေတိုက်ဆက်ရှိရတိုက်တယ်အဲတုတ်ဆက်ရှိရလုပ်တယ်ကိုချင်းကြီးစောနေလုံးကဆိုတော့ CDN ဝင်ကသားမှာဒီ latest scan တစ်ခုတော့မှဝင်တိုက်ခဲ့တယ်ဆိုတာဘယ်လိုတိုက်ခိုက်ခဲ့တာလဲခင်ဗျအသေးစိတ်ပြောပြနိုင်မလားအဲဘယ်လိုအားပဲဟိုပူပေါင်းပြီးတော့ဗောနော်အထက်ကဖျဲသေးနေကိုယ်နဲ့ပူပေါင်းပြီးတော့ဒီ latest scan တစ်ခုဗောနော်ပြစ်ကတ်တိုက်ခိုက်ခဲ့တာဗောနော်အတော်ညွှန်းရတလောက်ပဲကျွန်တော်ပြောပြနိုင်လို့ပါ။အဲသူတို့မှလည်းထိခိုက်ပျက်စီးရရှိခဲ့ပါတယ်။ဆိုတော့ဒီ CDM လုံးယုံနေမကဘူးပေါ့နော်။
ကိုတောင်ဝင်ထမ်းခဲ့တဲ့စစ်တပ်ကိုပြန်တိုက်ဖို့အထီကဘာကြောင့်ဆုံးဖြတ်ခဲ့တာလဲခင်ဗျ။ဒီကတော့ဟောပါတော့ကိုယ့်ရဲ့ဆုံးဖြတ်ချက်ကလည်းဒီလက်နက်ကြီးကင်ပြီးတော့တကားကားနဲ့ဟိုလက်နက်မရှိတဲ့ပြည်သူတွေပေါ့နော်ဒီပြစ်မဲ့ဓာတ်တွေပေါ့သူတေးရဲ့ကောင်ဖတ်ခဲ့ဆိုတဲ့စကားကျွန်တော်ကိုချင်းဒီအမုန်းဆုံးပဲအဲကျွန်တော်ကိုယ်တိုင်လက်ခံခဲ့ရဘူးလေကျွန်တော်ဒီဆန္ဒပြတဲ့အချိန်ကျွန်တော်စီရန်စပြီးဝင်တဲ့အချိန်မှာကျွန်တော်မျိုးလေးတစ်မျိုးပါပေါ့နော်ကျွန်တော်လက်ဆန္ဒလိုက်ပြရင်လည်းကျွန်တော်ပြေးခဲ့ရရည်ရှိတယ်ပြေးခဲ့ရရည်ထဲမှာအဲ့လိုမျိုးအိမ်နေတဲ့ဝင်ပုံတဲ့အချိန်မှာဒီတနက်ဒီနေ့ဟိုအိမ်ထဲကိုအိမ်ကြီးကိုတဲပြစ်ဟိုဝင်းဖောက်တေးရဲ့ကောင်ထွက်ခွဲဒါကျွန်တော်ကိုယ်တိုင်ကြားခဲ့ရတဲ့စကားကြီးကျွန်တော်ကိုယ်တိုင်မြင်ခဲ့ရတဲ့စကားတွေအဲအဲ့လိုမျိုးဆိုတော့မုန်းတာပဲမုန်းတာတဲ့ကိုယွံဝယွံသွားတာဒီကောင်လေးဟုတ်ကဲ့အခုလိုပြပြစုံစုံဖြေချားပေးတဲ့အတွက်ဗိုလ်လေးနောင်နောင်ကိုမြန်မာနောင်ကကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်ကျေးဇူးပါ